Master of Responsible Person should determine that it is safe to enter the enclosed space by entering in the upper chat ဒီ system နဲ့ကိုကြက်เนาะအဲ့တော့ဒီဟာကျွန်တော်ကရှေ့မှာနောက်ဆက်ရုံးနဲ့ဆွေးနွေးပြည့်တယ်လို့ပါပဲ entry to enclosed space ကပြောမှာဆိုအများကြီးပဲနောက်ဆက်တော့တအုံးတဲ့တုံးတွေရေးကြလဲမတူတယောက်နဲ့တယောက်လည်းမတူကြအောင် company တစ်ခုနဲ့တစ်ခုနဲ့မတူကြအောင်နောက်တော့တင်ပေါ်မှာဘယ်လိုလုပ်ရမလဲဆိုရင်နောက်ဆက်ရုံးကဘာလုပ်ရမလဲ company ရဲ့ SMS ဆိုကြည့် SMS မှာဘာတွေရေးထားလဲ entry to enclosed space နဲ့ပတ်သက်တဲ့ procedure ရှိရ checklist ရှိရเนาะကျွန်တော်အများအားဖြင့်ပြောပါတော့ IS နဲ့ပတ်သက်တာ documented record လုပ်တယ်အရေးကြီးတယ်ဒါကြောင့်ကျွန်တော် checklist မဝင်ငယ်ပါဘီ checklist ဆိုတော့ပြီးခုနလုပ်မဲ့ procedure ရှိရနောက်ပြီးခုန entry into enclosed space နဲ့ပတ်သက်တဲ့ permit to ပေါ့ထုတ်ပေးရမယ်เนาะ permit to ပေါ့ထုတ်ပေးပြီး risk assessment လို့ပေါ့ဒါရဲ့ procedure ကြီးအများကြီးအဲ့တော့အမှန်ဆုံးနဲ့အတူဆုံးအရှင်းဆုံးเนาะအမှန်ဆုံးအတူဆုံးအရှင်းဆုံးအလွယ်ကူဆုံးပြောပါဆိုရင်တော့ company ရဲ့ SMS ကို follow လုပ်ပါဒါပဲဒါဆိုရင်တော့ပြေ company ပဲဖြစ်ဖြစ် company SMS ကို follow လုပ်ပါဒါတော့ကျင့်ပြီเนาะအဲ့ဒီမှာမှဘာတွေပါလဲဆိုတာသိအောင် generally ပေါ့เนาะဒီမှာကျွန်တော်ပြန်ကြည့်မယ်ဆိုရင် master saw responsible person should determine that is safe to enter the enclosed space by ensuring number 1 potential hazards ဘာတွေဖြစ်လာနိုင်လဲတဲ့เนาะ has been identified in the assessment as far as possible isolate or make the safe เนาะဘာတွေဖြစ်လာနိုင်လဲဒီကောင်ကိုကျွန်တော်တို့က assessment လုပ်အောင်ဒါဒီထဲဝင်မယ်ဘာတွေဖြစ်မလဲဘာတွေရှိဘာတွေပြဿနာတက်မလဲဘယ်လိုတွေဖြစ်မလဲဘယ်လိုတွေအနေနဲ့ရှိသူ့ရဲ့နောက်ဆက်တွဲကဘာတွေဖြစ်ဒါတွေတော့เนาะ number 1 number 2က space has thoroughly ventilated by natural or mechanical not natural ventilation ပေးထားတာဖြစ်ရင်ဖြစ်မယ် mechanical ventilation ပေးထားတာဖြစ် ventilation ပေးပြီးတော့မှကျွန်တော်ဝင်เนาะအဲ့ validation ပေးထားပြီးရဲကွာရပါပြီဝင်ပါလို့ပြောလို့မရအောင်နံပါတ်3ပါလို့ရအောင် atmosphere test လုပ်ရမယ်နော် SOP with the properly calibrated instrument အဲ့မှာဆရာတို့ဗာတိထားရမလဲဆိုတော့ calibrated instrument လို့ပြောတယ်အဲ့တော့ဆရာတို့ကဘာကိုပြောတာလဲဆိုတော့ instrument ဆိုတာခုနပြောတဲ့ gas detector လို့ခေါ်မျိုးတွေ oxygen meter လို့ခေါ်မျိုးတွေအဲ့တော့ဆရာတို့ oxygen meter နဲ့တိုင်းမယ်တိုင်းပြီးတော့ okay တယ်ဝင်ဆိုပြီးတော့ဝင်ခိုင်းလိုက်တာ oxygen meter ကြီးကပြက်တယ်ပြက်နေတဲ့အခါကျတော့ထဲက oxygen ကလွဲပြီးတော့ဝင်သွားတဲ့လူကအနေနဲ့ဖြစ်နိုင်တယ်ဒါဆိုကျွန်တော်ဘာပြောချင်တာလဲဆိုတော့ calibrated ဆိုတဲ့စကားလုံးအဓိကပြောတယ်နော်ဒီ equipment တွေကဆယ်တို့တိုင်းနဲ့ oxygen meter တို့ gas detector တို့ကကောင်းရမကောင်းမဲနဲ့ဝင်သွားရင်ပြဿနာတက်ဒါကိုကျွန်တော် calibrated instrument calibration လုပ်ထားအဲ့ဒါခါတည်းကမေးတာပေါ့ calibration ကဘယ်လိုလုပ်မှာလဲ calibration ဆိုတာတော့တကယ်တမ်းကျတော့ကိုယ့်တယောက်တည်းလုပ်လို့တော့မရနောက်ဆိုတော့ခုနကတကယ်တမ်းပြောရင်တော့ service station တွေ maker တွေဆိုပြန်ပို့အောင်နောက်ဆိုတော့အနည်းဆုံးတော့သူကဘာလုပ်လဲဆိုသူ့မှာရှိတဲ့ကောင်းနေတဲ့ standard equipment တစ်ခုနဲ့ဒီကောင်းနဲ့ရှင်းကြည့်ရရှင်းကြည့်ပြီးတော့မှအဲ့ဒါဘယ်လောက်ရှိတယ်ဆိုတော့စစ်တာတော့အမဲပူဆုံးတဲ့ equation ဆိုပြောနော်တခြားနည်းလမ်းတွေတော့အများကြီးရှိတယ်ဒါဒီကောင်ဒီ instrument ကိုအမှန်မှန် calibration လောက်3လတစ်ခါဆက်မှလား6လတစ်ခါဆက်မှလားတစ်တက်တစ်ခါဆက်မှလားအဲ့ဒါဒီချက်တော့အများကြီး interpret ဝီ7နှစ်တစ်ခါဆက်ပဲလုပ်တယ်ပေါ့နော်7နှစ်တော့ခံမှာခံမှာဒီ equipment ကပြတ်သွားပေါ့ဆိုတော့ဒါအမှန်မှန်နော် calibrate လုပ်ထားတယ် acceptable acceptable level ဆို oxygen acceptable level ဆို flammable တက် toxic ပေးပေါ့နော်ဟိုမှာအနေနဲ့ဖြစ်နိုင်တယ် flammable flammable ဆိုပြီးမီးလောင်နိုင်တဲ့ဟာရှိသလားနော် oxygen နဲ့နေ3 degree လဲသွားနိုင်တယ်မီးလောင်နိုင်တဲ့ atmosphere ထဲမှာရှိမီးလေးတစ်ချက်လောက်အုံးဆုံးပေါ့နော်အာဒီတော့ explosion ဖြစ်ဝင်သွားတဲ့လူကအဲ့အနေတကယ်နော်နံပါတ်၄ space has been secure for entry properly illuminated illumination နောက်ကအလင်းရောင်ကောင်းကောင်းပေးထားမယ်နံပါတ်၅ suitable systems of communication between the all body during the entry နော် agree and test agree ပြရမယ် test လုပ်ထားရမယ်အဲ့တော့ကြိုပြီးတော့လည်း agree လုပ်ထားရမယ်ပြီးရင် test လည်းလုပ်ကြည့်ရအောင်နောက်ခုနရှိပြီပါတော့သုံးခဲ့တယ်ဟိုးရှိကောင်ကသုံးခဲ့တာကြိုးလေးကိုခါမှချိန်မှာပါကြိုးတစ်ချက်ရိုက်တယ်နှစ်ချက်ရိုက်တယ်နော်ဟိုမူလင်မူကောက်တွေလည်းဝင်လဲဝင်ကြိုးတစ်ချက်ဆွဲလိုက်နှစ်ချက်ဆွဲလိုက်ညအစင်ရမပြေဘူးအဒီဘက်ကမှာတော့ကျွန်တော်ကတော့ pocket dog ကြီးကို၃နာရီပဲအားပြီးပါတော့เนาะဆောက်ကျွန်တော် channel ကို၃နာရီဝင်သွားတယ်နောက်တော့တောက်လျှောက်စမ်းနေတာကြားလာတန်ကြားလာထောက်ဝင်သွားတန်ကြားတယ်เนาะထပ်ပြီးစိုက်လိုက်เนาะ number 6 attendant has been instructed attendant ကိုရှိမှဒါကြောင့် define လုပ်ထားတာပေါ့เนาะရှိမှသူက effort မှာရှိရ attendant ဆိုခေါ်ထားတာဘာမှညာမှမသိတဲ့ကောင်မင်းအပေါက်မှာစောင့်နေငါဝင်မယ်ဆိုတော့ထဲရကောင်ကတတိလေးလေးပြဿနာနဲ့တက်ပေါ့အပြင်ကောင်ဘာမှမလုပ်တော့ဒါမျိုးတွေဖြစ်လို့မရ attendant ဆိုတော့ definition မှာပြောထားတယ် emergency procedure ကိုသိရအထက်ကလူတစ်ခုခုပြင်ပါလို့မလဲသူသူကဟင်းမသိဘူးသူဘာမှမလုပ်တတ်ဘူးဆိုရင်သွားပြီအဲ့ဒါမရဘူးနော်ဆိုတော့ attendant ကသူကဘဝမှာစောင့်နေတာပါသူကနာ emergency procedure ပါလေလို့ရအထက်ကလူနဲ့သူဘယ်လို communicate လုပ်ရအထက်ကလူက assistant တောင်းတဲ့အချိန်မှာသူဘယ်လို assistant ပေးရလဲဒါလေးကိုပြချပြရနော်ဒါကို attendant ရဲ့ definition ကိုရှေ့မှာစပြီးတော့ define rescue and resuscitation equipment အဲ့တော့သတိလေးပြီးလဲသွားပြီလားအနေရရှိတဲ့ဟာတွေဆိုရင်ဘဝမှာသူက stamina နောက်ကနာ oxygen ဒီအသက်ရှူအကူနည်းနော်ဒါတော့ပြဖို့အတွက်ဒါလိုအပ်တဲ့ပစ္စည်းကိရိယာတွေဟိုမှာ entrance လို့ပြောတယ် for the use at the entrance ရှိတယ်နောက်ကျွန်တော်တို့စေယုံခန်းထဲမှာရှိရလို့ကျွန်တော်ပြောလို့မရအောင်စေယုံခန်းထဲမှာရှိရမယ်မရအောင်ဟိုမှာနောက် entrance မှာလည်းရှိရ rescue arrangement ရှိရမယ် passing the properly closed and equipment နော်နောက်ဒီ wood တွေနော် equipment equipment တွေပြည့်စုံရှိရ entry နဲ့ subsequent test နော်ပြည့်စုံတော့ passing the protective equipment နော်နောက် safety shoe လို့ပြောလို့ permit has been issued authorization entry permit ကတော့အရေးကြီးဆုံးဖြစ်ပါတယ်เนาะ permit ကိုထုတ်ပေးဖို့အတွက်ကဘယ်သူပေးလဲဆိုတော့ရှေ့မှာဆွေးနွေးခဲ့တယ်ဆိုတော့ city of sanaa ကထုတ်ပေးเนาะဆိုတော့ဒီလို atmosphere ကို test လုပ်တယ် checklist နဲ့သူက submit ပြီးရင်ဟိုနောက် related proportion ကိုလုပ်တာเนาะ okay
only the train personnel should be assigned the duties of entering. Duties of entering ကဝင်တဲ့လူဘယ်သူဝင်ခိုင်းမလဲ။နောက်ခုနကျွန်တော်ပြောတဲ့လူသစ်မင်းတနေရာမှာတမောပေါ့ရောက်တဲ့သံများနဲ့သူ့ကိုဝတ်ဆောင်ဝယ်အထဲဝင်တော့ဆိုတော့ဘာမှမသိဘဲနဲ့ဝင်သွားလို့ပြဿနာပဲ။နော်။ဒါကြောင့်ကျွန်တော် only the train personnel ဒါကိုပြောချင်ပါတယ်။နော်။တေချာလေ့ကျင့်ထားတဲ့ဥမာ experience ရှိတဲ့လူနောက်ဆက်တကြလေ့ကျင့်ထားတဲ့လူဒါနဲ့ကျွန်တော် team ကိုဖွဲ့ရအောင်။အဝါကလူလည်းအတူတူပဲဝင်တဲ့လူလည်းအတူတူပဲဝင်တဲ့လူကလည်းဘာမှညံ့မှမသိဘဲဝင်သွားတယ်။အထဲရောက်တော့သူမလုပ်တတ်မကင်တတ်ဖြစ်နေလား။နော်ဝင်တဲ့လူကတော့ experience ရှိပါတယ်အဝါကလူကဘာမှမလုပ်တတ်မကိုင်းတတ်ဖြစ်နေလေအလကားပဲဒါကြောင့်ကျွန်တော် team ပေါ့ဒီ team ကကျွန်တော်တို့ဝင်တဲ့လူတော့အဝါမှာစောက်တဲ့ attendant ပေါ့တယောက်နဲ့တယောက်ဟန်ချက်ညီနေနော်အလုပ်လုပ်ဖို့ပေါ့ဗျာ function is attendant နော် attendant ကလည်းအရေးကြီးတယ် function is member of the rescue team ကျွန်တော်လိုရမယ်ဆိုရင် rescue team ကိုပါချုပ်ပြီးတော့ဖွဲ့ထား rescue ကဘယ်သူတွေလုပ်လဲအချင်းဝင်တာဘယ်သူတွေနောက်အဝါမှာ attendant ကဘယ်သူဖြစ်လဲလိုရမယ်ဆို rescue team ကဘယ်သူတွေနဲ့ပါဒါပြီးဆက်လက်ကြအောင်ပေါ့ collaboration နော် ship crew with the rescue and first aid duty it should be drilled periodically that got about enclosed space no entry into enclosed space number that they have rescue from the enclosed space number that rescue got divide no get out the rescue bro the rescue got divide entry got divide drill got two mouse lot more entry dot ko le tu a lo rescue get out that ha la ko periodically no man lo a no the rescue get the first aid procedure training should include body bomb le identifications of hazards likely to be faced body phet nai le recognition of the signs of adverse hell effect ဘာတွေသူ့လာပြီးတော့ဒီလူနဲ့ပတ်သက်ပြီးတော့နော် hell effect နဲ့ပတ်သက်ပြီးဘာတွေနော်ထိခိုက်လာ knowledge of personal protective equipment ကိုသုံးမဲ့ PPE နဲ့ပတ်သက်တဲ့အချက်လို့နော် equipment use in the connection with entry should be good walking condition inspected prior to use ဒါလည်းအရေးကြီးတယ်နော်ကောင်းပါလေအတိအကျပါအခုနကျွန်တော်calibration ရလဲမှန်မှန်လုပ်ထားပါတယ် calibrated လုပ်ထားတဲ့ certificate တွေလည်းရှိရစတယ်เนาะဒါပေမဲ့တကယ်တော့3000လီးမှကျွန်တော်ပြန်စစ်ဖို့လိုတယ်ဘောဘဲနဲ့ကျွန်တော်ကဒီ certificate တွေလည်းရှိတယ်เนาะ equipment ကလည်းအတိအကျပဲဒါပေမဲ့ကြားထဲမှာပြက်သွားတယ်မသိဘူးဝင်တဲ့အချိန်ကျမှအဲ့ဒါကိုကျွန်တော်မသိဘဲနဲ့ယူသွားတယ်အထက်ရောက်ရင်လုပ်လို့မရတော့เนาะဒီလိုပြဿနာတွေတက်တယ်เนาะဒါဆိုရင်ကျွန်တော်ကနောက်ထပ်တစ်ဆင့်ပေါ့เนาะဒီကောင်ကတော့တကယ်တမ်းပြောမှဆိုရင်တော့ permit ထုတ်ပေးတဲ့သူနဲ့ဆိုင်တဲ့အပိုင်းတွေဖြစ်လာတယ်เนาะဆိုတော့ management အပိုင်းတွေဆိုလို့ရတယ်เนาะ testing the atmosphere oxygen ကိုဆမ်းမယ်တဲ့ 21% of oxygen by the bone so oxygen content meter အဲ့ဒီမှာတော့ပါရေးထားလဲဆိုတော့ company and national requirement may determine the safe atmospheric rate လို့ပြောเนาะဒီ determine လောက်ထားမယ် 21% ဆိုတာကတော့ဒါကတော့အခုကျွန်တော်တို့ IMO ကထုတ်ပေးတဲ့ guideline အတိုင်းပြောထားတယ်เนาะဆိုတော့ဟို national requirement နဲ့ company requirement က maybe higher than international requirement เนาะ zero ရှိမှလည်းခဏခဏပြောတာအဲ့တော့ international requirement ဆိုတော့ကျွန်တော်က international ကเนาะ international standard ကိုမှီတယ်လို့ပြောလိုက်ကျွန်တော်တို့ကမြန်မာတွေရဲ့စိတ်ထဲမှာเนาะကျွန်တော်မြန်မာပြည်ရဲ့စိတ်ထဲမှာ international standard ကိုမှီရဲဆိုရင်ကျွန်တော်ပုံပြရဲဟာရာပြည်ဆိုင်ရာเนาะအဆင့်ကိုမှီရဲနိုင်ငံတကာအဆင့်ပြီမဟုတ်ဘူးတကယ်တမ်းကနိုင်ငံတကာအဆင့်ကဆို minimum level ကိုချတာဒီ level အထက်တော့မနိုင်စေရဘူးဒါကသူကနိုင်ငံတကာ standard เนาะအဲနိုင်ငံတကာ standard ကပုံမြင့်ပုံကောင်းတယ် 21% လို့ international standard ကချပြင်မယ်ဆရာတို့ company က 25% လို့ချနေချလိုက်ဒါကဥမာနေနဲ့ပြောတာเนาะ national requirement ဆိုတာဒီတိုင်းပဲ first state ရဲ့ requirement ရာ national law ရာချထားလို့လည်းရှိနေရှိတယ်เนาะဒီမှာ27ရာခိုင်နှုန်း oxygen ဆိုတာကIMO ပြောထားတဲ့ minimum guidance requirement ဖြစ်တယ်။ဒီချက်ပြင်လို့ရတယ်။နော်ပြင်ကောင်းလဲပြင်ထားလိုက်။အဲ့တော့ကျွန်တော်ဘာသိဖို့လိုလဲ။ကိုယ် company requirement ကိုသိထားလို့။ဝင်တဲ့အခါမှာဘယ်မှာပုံမှန်ကြည့်မလဲ။ဆောင်ရွက်ကြောက်ဒီလိုလာလို့။ပုံမှန်ကြည့်မလဲဆိုတော့အဲ့ဒါကျွန်တော် checklist ဒီမှာရှိတယ်။ကျွန်တော် entry into enclosed space နဲ့ပတ်သက်ပြီးတော့ checklist ဖြည့်ပြီးတော့မှ permit to walk အတွက်ကျွန်တော်က checklist ဖြည့်ရ။အဲ့တော့ permit to walk နဲ့ပတ်သက်တဲ့ checklist entry into enclosed space နဲ့ပတ်သက်တဲ့ checklist ဒီမှာ company ကနေပြီးတော့ပြက်ပြက်သားသားယူထားလိုက်။ oxygen ဆန်အောက်ဆီဂျင်ကိုဘယ်လိုဆမ်းမလဲခုနပြောတယ်အောက်ဆီဂျင်မီတာနဲ့ဆမ်းမယ်အဲ့ဒီအောက်ဆီဂျင်မီတာဘာဖြစ်ဖို့လိုလဲခုနပြောတယ် calibrated အသေးချာလောက်ထားအောင် calibrated ဖြစ်ရင်ရပြီလားမရသေးဘူးခုနကျွန်တော်ပြောတယ် inspected prior to use တယ်မသုံးနေမှာတစ်ခါထပ်ဆရာပါနော်ဒါလေးကကျွန်တော်တို့အောက်နော်စင်နာနော်မေးလာမယ်မေးဖို့ဖြစ်ပါတယ်အဲ့တော့နံပါတ်1ကအောက်ဆီဂျင် volume ကိုပြောပါတယ်နံပါတ်2ကတော့ကျွန်တော် low flame limit LFL နော် 1% not more than 1% suitable sensitive combustible အဲ့တော့မေးလာနိုင်တဲ့ကိစ္စတွေပြော combustible gas နဲ့ပတ်သက်တယ်နော် POE occupation and exposure limit no any toxic vapor in case if these condition cannot be met additional ventilation should be applied so someone might say may not work what will do let me say the limit ko mo win hu ba me ba lo lo mo le so you know the additional ventilation condition thap le lo no so chin na oxygen to khu le na sa mi lo say lo we ba lo may not work akuna mi long paw kwe nai ne le tu ri the the ma shi ni le so yin say lo we ba lo lo a nian shi no mind bone me ba the ma ta che visa ne dwe lo no mo da sa mi long lo thap paw da ne ta le ဖယ်ရတယ်အဲ့ဒါကဒီ LFL ဥရတယ်နော်ဒါပြန်ပြောပါအဲ့တော့ဒါက test လုပ်တဲ့အပိုင်း atmosphere test ကပါလိလုပ်တယ်အဓိကတော့ oxygen ကတော့ဆရာတို့ပြောမှာဖြစ်တယ်နော်ဒါတွေကတော့ပြဿနာပဲရှိတယ် oxygen ကတော့တူတူ okay precautionary during the entry ဒါကခုနမဝင်ကမှာဆန်းသွားတယ်ဘာလိလုပ်မလဲဒါဆိုရင်ပြောတော့ဒါဆိုဝင်ပြီ
precaution during the entry no atmosphere should be checked frequently မမစနေရ frequently ဘယ်လိုတိုင်းမလဲ frequently ဘယ်လိုတိုင်းမလဲဆိုရင်တော့တကယ်တမ်းပြောမယ်ဆိုရင်တော့ check ယူသွားတာဒီ oxygen meter လူမှာ check ပြီးတော့ခါလေးယူသွား oxygen နည်းလာတယ်ဒီတော့အလန်းပြရနောက်တော့ဒီ cargo hold တွေမှာကျတော့အလုံးလုံးတော့မယ်ဆိုရင်ကြတော့နော်ဟိုတယောက်တည်းဝင်လို့မရလူကအများကြီးပေါ့နောက်တစ်ခါဟိုလူတိုင်းလူတိုင်းမှာလည်းဒီ oxygen meter ကို check ထားလို့မရအဲ့ကြောင့်ဘယ်လိုလုပ်မလဲနောက်ကလည်းမြည်တယ်အဲ့ဒါဆိုတော့ကာဂိုဟိုးရဲ့နေရာအနှံ့မှာဒီအောက်ဆီဂျင်လေဗယ်ကိုစစ်ထားပြီးတာပြ။အဲ့ဒီအောက်ဆီဂျင်မီတာပါတဲ့လူကနေရာနှံ့အောင်ပွား။ပွားပြီးတဲ့ခါမှာနေရာနှံ့မှာအောက်ဆီဂျင်လေဗယ်ကိုတိုင်ထားပြီးတာပြ။နောက်လျှောက်လဲလုပ်နေရမယ်။ဒီမှာကျွန်တော် frequently လုပ်ပြောတယ်နော်။အလုပ်လုပ်နေတယ်တောက်လျှောက်လုပ်အောင်။အဲ့ဒါဆိုရင် main တောက်လျှောက်လုပ်လို့ပဲ။ဒါဆိုဝင်တိုင်းဝင်တိုင်းတိုင်မှာဟုတ်ပြီ။ဒါဆိုကော main break time မှာနော်လဖေးရေးတော့မယ်။ဒီတိုင်းမှာအပေါ်ပြန်တက်လာတယ်။ပြန်ဆင်းရင်ဘယ်လိုလုပ်မလဲ။အဲ့ဒါကျွန်တော်အားရှိရတိုင်ထားပြီးသားဆိုကျွန်တော်ဒီတိုင်းဆက်မယ်လို့ပေါ့မပြောပါဘူးနော်။ဆိုတော့ဝင်တိုင်းဝင်တိုင်းမှာမစခင်တိုင်းမစခင်တိုင်းမှာ same procedure တိုင်းနဲ့ကျွန်တော် follow လုပ်တယ်။ After break နော်ရှော့ဘရိတ်လေးပဲဖြစ်ဖြစ်ပါပဲဖြစ်ဖြစ်ဆိုတော့ပုံမှန်လုပ်တင်လုပ်ထက်တာလုပ်ပါမယ်။မှန်မှန်လဲကျွန်တော်တိုင်နေရပြီနော်ဒါကြီးနောက်မှလည်းလာပါမယ်။အဲ့တော့ okay person entering the English speech should be provided with a calibrated and testing multimeter. Calibrated ဖြစ်ရမယ်။ဒါကကျွန်တော်တို့ကခုနပြောတဲ့3လတစ်ခါ6လတစ်ခါရှူဖို့ပို့ရှူရနေပြီးတော့ခုန standard equipment နဲ့တိုက်စစ်နော်ဒါလိုလုပ်ထားတယ်။ test ဆိုတာကမဝင်နေမှပုံစံတာပဲ။ calibrated ဆိုတာကခုနတကယ်စနစ်တကျ service station နဲ့ပတ်စပ်တာနော်ဒါနှစ်ခုစလုံးကျွန်တော်လုပ်ဖို့လုပ်ပါတယ်။validation should continue ဆက်လုပ်နေရတချို့ကမဝင်ခင်ကတော့ validation ပေးထားတယ်လူလည်းဝင်လည်းဝင်ပြီးတော့ validation တွေပိတ်ပလိုက်တယ်အဲ့လိုလို့လို့မရအောင် validation တွေ continue ဆက်လုပ်နေရမဟုတ်ကျွန်တော်ကတဖြည်းဖြည်းတဖြည်းဖြည်းနဲ့ခုန gas accumulate ဖြစ်တာပေါ့နော်ဒီခုနကပြော dangerous gas တွေ accumulate ဖြစ်လာတယ်ဝင်သွားတဲ့လူကသတိပြုပြီးတော့ကြာပါဘူးနော်အဲ့တော့ failure validation any person in space should leave immediately အဲ့တော့ somewhere မှာကျတော့ခုနမီးခွန်းနေတယ်ဟာကွာလုံနေတန်းတန်းနဲ့ validation က failure ဖြစ်သွားပြီ validation ပြီးလို့မရအောင်လည်းပါဆက်လုပ် validation ပြီးလို့မရအောင်ပါဆက်လုပ်ပြန်ခေါ်ပေါ့အားလည်းရှိတော့တကယ်လို့ပြန်ခေါ်တော့before reentry after break down ကျွန်တော်ပြောတဲ့ချက်ပေါ့နော်ဆက်ပေါ်မှာလည်းမြည်ပါအဲ့တော့ tea break ကအပေါ်တက်သွားတယ်ပြန်ဆင်းလာတယ်လို့ခုလို့လို့တယ်နော်ဆက်ပြောဒီမဝင်ငင်တိုင်းမှာခုနလုံးတဲ့လုတ်ထိုက်တယ်ဒါပေမဲ့ခုန checklist ဆိုတာမျိုးကတော့လုတ်ဖို့လိုသေးလားဒါတွေကတော့ master တို့မိတ်တွေကြောက်တာပေါ့ဟုတ်ခုနလို့ဒီ day တွေနော်ဟိုပြောမှဆိုပညာငန်းလေးတွေစားတဲ့ခံလေးနော်အဲ့တော့ဒါပဲ tea break မှာခုန checklist ဆိုပြန်လုပ်ဖို့လိုသေးလားအဲ့ဒါကြတော့ तू ကတကယ်ပဲပြောမှဆိုရင်ဒီ permit to entry english speech မှာ तू က permit ပေးတဲ့အခါမှာ तू ကပဏ္ဏာရေးအတွင်းဝိသင်းပဏ္ဏာရေးအတွင်းဆိုတာပါနောက်တော့ဟိုတခါတည်းမှာသူကအရေးကြီးပြီဆိုရင်နာယီနဲ့ပေါ့ဝင်းသိန်းပဏ္ဏာယီဆိုတော့ပါလေအမှောင်ကျတော့မနေ့တစ်ပိုင်းမဲလာညနေတစ်ပိုင်းမဲလာတနေ့လုံးပေးပါလားနောက်9ရက်စာပေးရဆိုတော့လုံးလုံးမရဘူး entry english speech ကျတော့9ရက်စာပေါ့ပေးလိုက်မယ်အဲ့လိုတော့လုံးလုံးမရဘူးတနေ့လုံးပေးရဆိုတော့တကယ်တော့အနေအများလာပြီဆိုတော့မဝင်ငင်တိုင်းမဝင်ငင်တိုင်းမှာဒီ atmosphere ကိုပြန်ပြီးတော့ test တော့နော် normally ကပြန်တော့သူကဒီတစ်ပိုင်းတော့ပဲပြီးမနေ့တစ်ပိုင်းအတွက်ပြီးတယ်မနေ့တစ်ပိုင်းလုပ်တယ်ညနေတစ်ပိုင်းပြောင်းမယ်ဆိုတော့ပြန်စစ်တယ်တစ်ခါပြန်ပြီးတော့နော်ဟုတ်လားစီဖြစ်တယ်ပေါ့အနေရမရှိတဲ့ space ဆိုရင်တော့ဒါတနေ့စာလောက်ပဲပြီးပြီတနေ့ထက်ကျော်24နာရီထက်ကျော်ပြီးတော့ဘယ်လိုပေးမရှိဘူးပြီးလို့လည်းမရနော်ဒါလေးတွေတိထားအဲ့တော့ဒါကတူကခုနဟိုဟို operational level ဆိုရင်ဒီလောက်ထိမလား management level ကျတော့ဒါလေးဒီလေးတော့နော် okay in the events of the emergency under the no circumstances should attendee the crew member under speak before နော် have right and really နော် under no circumstances ဘယ်အချိန်မှမမထားရဘူးလို့ပြောတယ် no ကအရေးကြီးတယ်နော် attendee the crew member ကဒူမရှိပဲနဲ့တယောက်တည်းအထဲဝင်ခိုင်းတယ်ဘဝမှာဘူးမရှိတဲ့ဟာဘာမှမလုပ်ဘူးမရဘူး only properly train and equipment person should perform the rescue operation rescue လုပ်ဖို့အတွက် operation ရတယ်အသေးစား train လုပ်တာဒါကြောင့်သူကခုန drill လုပ်ခိုင်းတာ training တွေလုပ်ခိုင်းတာအဲ့ဒီမှာကျွန်တော်ကနံနက်ပိုင်းမှာတစ်ပိုင်းက entry into english speaker တစ်ပိုင်းနံနက်တစ်ပိုင်းက rescue from english speaker အထက်ရနေကဲထုတ်တာနံနက်ပိုင်းပဲနော်အဲ့ဒါ train ဒီမှာလည်းကျွန်တော်အဲ့ဒါထည့်တာ okay additional precaution in the where atmosphere is knowing နဲ့နော်အဲ့တော့ rescueis known or suspected to be unsafe เนาะแล้ว atmosphere is suspected or known to be unsafe ဖြစ်တယ်လို့เนาะဆရာတို့ကပါဖြစ်တယ် suspect ဖြစ်တယ်ဆို should only be under the one no predicate alternative aces တခြားနည်းလမ်းမရှိဘူးဆိုရင်မဝင်ပါနဲ့เนาะဆိုတော့ safe ဖြစ်တယ်လို့ပြောလို့မရအောင်မှန်တယ်ရှိရဆိုဖြစ်နိုင်မဝင်ပါနဲ့เนาะဒါကိုပြောတာ suitable breathing apparatus is a matter the airline is suffered အဲ့တော့သူကအပေါ်ဟာနဲ့ပါကွာသွားလဲပေါ့အပေါ်ဟာနဲ့ပါကွာသွားလဲဆိုအပေါ်ဟာကတော့ ventilation တေချာပေးတယ်လေထုကို test ထုတ်တယ်နောက်တော့ atmosphere က safe ဖြစ်တယ်နောက်ခဏ gas detector နဲ့ဆန်းတယ်အားလုံးကြည့်ပြီးဆိုရင်ဒီတိုင်းပဲ normally ပေါ့နော် normal personal protective equipment ကိုပုံမှန်ပါပဲဒီ breathing apparatus BA set မလို့ပေါ့ပြောတယ်နော်ဘာကွာလဲဆို BA set ကွာအဲ့တော့ပထမပြောခဲ့တဲ့အပိုင်းနေမှာ BA set ဒီတောက်လျှောက်ထားစရာမလိုဘူးပုံမှန်လုံးလုံးလေးရတဲ့အနေထားအနေရာပေါ်တော့မူတည်တယ်လုံးမဲ့အချိန်ပေါ်မူတည်တယ်နောက်တော့အခြေအနေမျိုးစုံမူတည်တယ်နော်အခုကျွန်တော်ဆက်ဆွေးနွေးတဲ့အကြောင်းအရာတော့ BA set လို့လာဘာလို့လာလဲဆိုတော့ suitable breathing apparatus is a matter of airline that supported airline ဆိုတာကအရင်ခက်ကတော့ကျွန်တော်နောက်ကနေလီနဲ့เนาะဟိုလီပိုက်လီကျိုးတန်းတန်းပေးထားတယ်အပြင်ကနေ compressor မောင်းပေးထားတယ်အဲ့ဒါကျွန်တော်တောက်လျှောက်သွားเนาะဒါပေမဲ့သူ့ရဲ့
researcher ဖြစ်တာကဟိုနာကြိုးကြီးရတန်းလိုင်းသွားနေတာဖြစ်တဲ့အတွက်เนาะဆိုတော့ researcher ဖြစ်တယ်ဒါက disadvantage ပေါ့เนาะ advantage ကတော့ပါလဲဆိုတော့ဒီမှာလီကုံမောင်းမှမပူတော့နောက်ခုနဒီ sub contain type ဆိုတာတော့အခုเนาะ zero ကျွန်တော်တို့တမုံမှာအသုံးများတယ်လေဦးလွယ်ပြီးတော့ဝင်နေတာเนาะဒီကောင်ရဲ့အားသာချက်ကတော့ခုနဒီ project manager သွားလို့ရတယ်ဘာမှသိမှပြီးတိုက်ခင်းမရှိ resource မရှိเนาะဒါပေမဲ့သူ့ရဲ့ disadvantage ပါလဲဆိုတော့လီကုံမြန်ပြီးရင်အလမ်းကြီးအလမ်းကြီးရင်ဆက်ပြန်ထွက်ရအောင်เนาะလီကုံမယ်ဆိုတော့เนี่ยถ้าเซนน่ะอาฉิ่งป่ะไดลิมิตชื่อโหกอง airline เนี่ยลงได้ป่ะ number 4อ่ะรอบๆซัพพอร์ตลงท่าราဖြစ်တယ်တော့เนาะဒီမှာတော့အဲ့ဒီပြဿနာရှိတယ်เนาะဒါတော့ advantage disadvantage ကနေရာတိုင်းမှာရှိတယ်เนาะ to always be one and the only person training အရေးကြီးကဒါပဲထပ်ခါထပ်ခါပြောတော့ only person training လို့ပြော only person training ကဘယ်လို train မှာလဲဒါခုနရှေ့မှာပြောခဲ့ drill legitimate exercise တွေလုပ်ထားတာဒါပဲသူကဒီကเนาะ rescue harness should be worn and the endless impredictable lifeline should be too အခုကျွန်တော်ပြောနေတဲ့အနေထားက additional proportion အပေါ်မှာပြောခဲ့တဲ့ဟာမျိုးမဟုတ်ဘဲနဲ့တော့ကျွန်တော်ဒီလေဒုကနော်ခုနပြောတဲ့ suspected and safe ပြောတယ်နော်ဆိုတော့တိတ်ပြီးတော့နော်မသိငါဘူးဒီကောင်ဒီအနေရရှိနိုင်တဲ့အနေထားဖြစ်နေမှာဆိုရင်ဒါတွေယူ additional precaution တွေထပ်လုပ်ဒါဆိုရင် additional precaution ကအများနဲ့လုပ်မှာလားဆိုရှင်းရှင်းလေးပဲ additional precaution ဆိုတဲ့အတွက်လူမလုပ်ပါဘူးလို့ပြောတယ်ပုံမှန်အဖြစ်တော့ additional precaution တွေလုပ်စရာမလိုဘူးဒါပေမဲ့ခုနပြောသလိုပေါ့နော်ဒီအနေထားရအနေရကြောက်နိုင်တဲ့အနေထားဖြစ်လို့ဘာတွေလုပ်မလဲဆိုတော့အဲ့ဒီ breathing apparatus ကိုလွယ်ပြီးတော့ဝင်ရမယ်ကတော့မှလည်း airline နဲ့လေကို support လုပ်ပြီးတော့ရမယ်ပြီး rescue harness ကိုအထုတ်ဖို့အတွက်အသင့်ဖြစ်နေအသင့်ဝတ်ထားပြီးသားပြဆွဲထုတ်လို့ရအရင်တော့ safety bag နဲ့လုပ်တယ် safety bag ကခါတယ်နောက် safety bag နဲ့ city harness တယ်နော်ဆိုတော့ safety bag ကခါမှလည်းပတ်ထားတဲ့အတွက်ဆွဲထုတ်တဲ့အချိန်မှာခါကို injury တိတယ်ခါကို injury တိရတဲ့ဒီကောင်အောက်ပိုင်းသေးတာတွေပါလိနောက်ပြဿနာတွေအများကြီးရှိတယ်ဒါကြောင့်သူက harness ပေါ့နော်ဒီတစ်ခုလုံးကိုတိုင်းထားရတာဆွဲထုတ်လို့ဆိုပြီးအဲ့ဒါကိုသူကတရားသုံးတယ်Appropriate protective clothing should be worn at the particularly where there is any risk of toxic substance. No risk of toxic substance can be toxic ရှိနိုင်တယ်တတိယပြန်တော့ chemical စုလို့ပါပြောเนาะအဲ့ဒါကဆိုရင်ကျွန်တော် additional precaution နဲ့ပတ်သက်ပြီးတော့ပါလိမ့်လို့ပါပေါ့เนาะအဲ့ဒါကိုပြောပါ additional precaution မှာဒီက3ချက်ပေါ့ number 1ကခုန breathing apparatus လို့ breathing apparatus ဆိုထားတယ် number 2က rescue harness ကိုတခါလေးဝတ်ပြီးတော့မှာเนาะ number 3ကခုနလိုတဲ့ chemical စုလို့ပါမျိုးပေါ့နော် protective suits လို့မဆက်တခါပဲလို့ပေါ့နော်အဲ့ဒါတွေ additional precaution normally ရဖြစ်တော့ဒီဟာတွေကမလုပ်ဘူးခုနလိုအနေနဲ့အနေရရှိတယ်လို့နော်ထင်ရတဲ့နေရာယူဆရတဲ့